ိတ်များวะအရင်လေးနဲ့ပုံပုံလေးမင်းမများလုံးမင်္ဂလာပါရှင်မင်းတို့အခုရောက်နေတဲ့နေရာကျတော့အထူးသဖြင့်ပြောနေကြမလို့ပေါ့နော်ဒါဘေးနားပဝင်းကျုံကြည့်ရတဲ့တည်ရဲ19လမ်းကိုရောက်နေရအဲ19လမ်းမှာသူ့ရဲ့မစားမဖြစ်စားရမယ်မဖြစ်မနေအစားအစာလေးတွားပြီးပတ်စားကြမှာ Let's go ကဲဒီမှာဆက်ဆက်ချင်းပရိကျော်အရင်စားမယ်အရင်စားချင်းနေအမပရိကျော်ကတပွဲဘယ်လောက်လဲအဝင်ကားတော့ဘေးအဲ့ဆိုရှင်အဆက်ကလေးပြန်လုပ်ပေးနော်တပွဲပေါ့ဒီလိုပါဒီမှာပြထားတော့အချိုလေးပြထားဒါပေမဲ့အဆက်စားခြင်းနဲ့ဆိုရှင်အဆက်လေးပြန်လုပ်ပေးတယ်အကောင်နည်းနည်းခတ်သေးသေးလေးသူပင်းကျော်ကရာသီကုန်ပြီဆိုတော့အရင်တော့အဲ့လိုအကြီးတော့ရမရနိုင်တော့ပင်းကျော်ကအကောင်သေးပိုဆောက်လို့ကောင်းတယ်မင်းတို့ကအကောင်သေးရပိုကြိုက်လားမိုက်တယ်မိုက်တယ်စိတ်ညာပါမင်းတို့စားခြင်းနဲ့တော့ဆိုင်ရှိသေးရဘာထိုင်လဲဆိုတော့တော်တော်များလည်းတည်မှာဒီရောက်တာနဲ့မဖြစ်မနေစားရဆိုင်လောမှာ19လိုင်းရစကနေချပါစိတ်ပဲစိတ်ပဲတော့ဆက်မယ်စကောလန်မင်းတို့ရောက်တဲ့ချိန်က3နာရီခွဲလောက်ဆိုတော့လူတော်တော်ရှင်းတယ်အဲ့တော့ပတ်ပတ်လို့ကောင်းတယ်ပေါ့နော်ပတ်ဝယ်လို့ကောင်းတယ်စိတ်ပဲဆန်ရောက်ပြီအမစိတ်ပဲဟုတ်ပကံလေးနဲ့ထည့်ပြီဒီမှာပဲတစ်ခါရဲစားပါလဲစိတ်ပွဲရတဲ့ပွဲကို1800စိတ်စုတ်က3000စိတ်ဥတုတ်က2500စိတ်ဥပြုတ်ဖြင်းဆက်က2500ချက်ချက်လောက်ရောက်ခိုင်းတော့က2000အများကြီးပဲအများကြီးပဲသူ့ရဲ့ထူးခြားချက်ကသူကအဲ့လိုမျိုးလေးအသားကိုအရင်ထည့်တယ်အဲ့အသားနဲတာများတာဘာမှမဖြစ်တော့ဘပွဲစားအသားပါတင်းလောက်ပါပီးသားဆိုအဲ့ဒီဘပွဲကြရဒီဇိုင်းကျေးဇူးပါနှစ်ပြောသလိုပဲဘပွဲစားအသားအပြည့်ပါတယ်အရေးလေးနဲ့ပူပူလေးတကောလည်းရလို့ရှင်လေမစားရသေးစားကြည့်အရင်မိုက်တာလုံးဝမှန်ကြီးယူ1800နဲ့လည်းတန်တယ်အသားလည်းအများကြီးပါချင်ရတစ်ခွက်ပေးပါပုံမှန်ဆိုလို့ရှင်စိတ်အရွတ်တို့အဲ့လိုမျိုးဒီလိုဟာလေးနဲ့ညှိတက်တဲ့သဘောရှိရလေတော်တော်ညှိရဒါပေမဲ့ तू ကလုံးဝမှန်ကြီးစားလို့ကောင်းလားဆိုလို့ရှိရင်ထိုင်စရာနဲ့တော့ရှာမယ်။ထိုင်ပြီးတော့ဒါကြီးစားကြမယ်။ဟိုညလေးမှလေးထိုင်ုံလေးရှိတယ်။လူဆိုင်လည်းတော့မသိလွတ်နေရထိုင်လိုက်အောင်။ဒီနေ့မင်းသူစားခဲ့တာကပရေးကျော်က9000ဘူး။ဒါက1800။1000ပဲထားပါ8000။ကျန်ရ900။8500။8500လည်း19လက်မှစိတ်ပတ်စားလို့ရတယ်။မင်းသူကဒီမှာသူများခုံလေးမှထိုင်ပြီးတော့ဆက်စားလိုက်ပါဦးမယ်ရှင်။အားလုံးပဲတက်ကြ။